Mingla Nyaja Machine, Libido, Moliwatane, Salavida, Nyojam Uzi Tanawa, Narana Sebine, Dizemala Nasayani, Nyakwanai Jay, Topiane, Moliwata, Rimago, Demiava Machine, Diganiani, Tonai, Gue, Chain, Dinoyashigere, Amizo, Buja Miama, Libidoma, Tonsa De Degrees Anigrain, Shisashi Degree Fahrenheit, Chengum Yuma, Tonsa Lady Degrees Anigrain, Goza Don Degree Fahrenheit Name, Mandalay Yuma, Tonsa Degrees Anigrain, Shisacha Degree Fahrenheit Do Pijavare, ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသဂျိုလူမာဖောင်းရရှိတဲ့ပုံရကပ်လီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်ကိုတောင်ပိုင်းလူမာတိန်သိနေမှာတိန်ထူထန်နေပြီ။ကျန်မင်္ဂလာပင်လယ်ကိုမာတိန်နေငယ်ဖြစ်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံအလဲပိုင်းဒေသတွေမှာတိန်ကင်းစင်တလောက်ရှိနေပြီ။ကျန်ဒေသတွေမှာတိန်သိနေဖြစ်နေပါတယ်။အခုမြင်တွေ့နေရတဲ့ဒိန်းတိုင်းကတော့တောင်တရုတ်ပင
ကပလီပင်လယ်ပြင်နဲ့ပင်လယ်ပင်လယ်တောင်ပိုင်းတို့မှာတိုင်အင်းဒင်းတွေမှာတိုင်ထူထန်နေပြီ။ကျမ်းမင်္ဂလာပင်လယ်ပေါ်မှာတိုင်နေငယ်ဖြစ်နေပါတယ်။မြမပင်လယ်ပြင်မှာမုံတမကွေမုံတနင်းနိုင်ငံရွှေရှောင်းနယ်ကံလုံးပင်လယ်ပြင်တို့မှာတခါတည်းရဲ့အရှေ့ဘက်မှာလေပြင်းများတိုက်ခတ်ပြီးလိုင်းဒင်းတွေမှာလိုင်းကျိုင်းနေပါတယ်။အရှေ့ဘက်မှာလေပြင်းများတိုက်ခတ်စဉ်ရေပြင်းမြေပြင်လေဟာတ
ရခိုင်ကဲရရရှောင်းနယ်ကံလုံးပင်လယ်ပြင်တို့မှာလေးပင်မှာခွနဘီကန်ရှိနေပါတယ်မနက်ဖြန်မော်တဲ့ချိန်ဒီခမ်းချက်အနေနဲ့ကတော့ရှမ်းပြည်နယ်ရွှေပိုင်းနဲ့တနင်္သာရိုင်တိုင်းတို့မှာနေရာကွက်ကြားမိုးနေငယ်ရွာနေပါတယ်ကချင်ပြည်နယ်စကိုင်းတိုင်းထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်အေရဒင်းသာကြီးရှမ်းကုန်းတိုင်းသာကြီးပဲခူးတိုင်းသာကြီး ရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်သင့်သင့်ဖြစ်တော်မူ။စကိုင်းတိုင်းအောက်ပိုင်း၊မကွေးတိုင်းဒေသကြီး၊မန္တလေးတိုင်းဒေသနဲ့နေပြည်တော်တို့မှာအများအပြားဖြစ်တာရပါမယ်။နေပြည်တော်နဲ့နေတဝိုင်းတို့မြက်ဖြတ်မောတဲ့ချိန်ဒီမိုးလေဝသချိန်နေခမ်းမန်းကျမှာအများအပြားဖြစ်တာရပါမယ်အနေဆုံးဘူးချိန်မှာဆက်ကွက်နယ်ဒီဂရီစင်တီဂရိတ
မန္တလေးမြို့နယ်အနီးတော်ဝိုင်းအတွက်မြပြမောတဲချင်းနေမိုးလေဝသချင်းနေခမန်းကျမအမြအဖြစ်တာရပါမယ်အနေဆုံးဦးချိန်မှာဆက်ချောင်းဒီဂရီစင်နေဂရယ်60ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခမန်းကျအနေနဲ့ကတော့ပကိုးတိုင်းဒါကြီးရှန်ကိုးတိုင်းဒါကြီးအေရဒိုင်းဒါကြီးတနင်္သာရိုင်းဒါကြီးကြံပြင်းနေကြံပြင်းနေနဲ့မော်ပြင်းနေတို့မှာညဘူးချိန်များအနေငယ်ကျော်နေနိုင်ပါတယ်အခုတင်ပြ